ဒီလိုချင်းမြူလာတဲ့ဘာလို့အခုရှိနေစူးစိမ်းနေတဲ့အတွက်ဒီစစ်တီမှာတော့နောက်လည်းဒီလိုဆက်ပြီးစူးစိမ်းနေပါစေလို့ဒီမှာနေနေဆန္ဒပြုပါတယ်။နောက်ဒါတွေကြားကြရတဲ့အခါကျရင်ဒီမှာရှိနေတာကြောင့်မဟုတ်ဒီနောက်ဆုံးဒီတိုင်းတိုင်းနေတဲ့အတွက်ဒီအောင်ဆုံးမှာအားလုံးကြားလို့မြင်းကိုယ်ကိုချစ်ချစ်နေမြင်းကြီးနဲ့မြင်းသွားနိုင်တဲ့အတွက်ချင်းများအချင်းတိုင်းသားများရဲ့